ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျန်းမာစေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွမ်းရီအတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချဖောင်းစပ်ပောင်းဝင်လို့နေရတိုင်းအတွက်ပူကျန်းမာစေတဲ့အန်အဖုန်စီ နိုင်ငံတော်ကထုတ်ပြန်ထားတဲ့ဒေသန္တရအမင်းကိုဖောက်ဖျက်ကျူးလွန်တဲ့ဆိုပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီရဲ့ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကိုအေးအေးယူပေးဖို့စပူတီရီမြို့နယ်ရဲ့NLD အတွင်းမှူးဟောင်းဖြစ်သူတူကဒီကနေ့တိုင်ကြားလိုက်ပါတယ်။ဒေါန်ဆန်းစုကြည်အနေနဲ့ပြီးခဲ့တဲ့ဩဂုတ်လ19ရက်နေ့ကစပူတီရီမြို့နယ်ရွှေကြပင်ရပ်ကွက်မှာရှိတဲ့ပါတီဝင်တ
တိုင်ကြားရတဲ့အပေါ်ကာယကံရှင်ပြောတာကကျွန်တော်ကတိုင်စားဖို့ပါလေအရေးကြီးရင်ကြီးတော့ကျွန်တော်မပြောလည်းဘူးညဘာလို့တော့ဒီဥပဒေပေါ်မှာကျွန်တော်ဒီလူကဘယ်လိုက်နာမလားတို့တောင်းဝင်ရှိတဲ့လူတွေပါလိုက်နာဘူးလားဒါကိုကျွန်တော်ပြည်သူလူသိအောင်ကျွန်တော်ချပြရတာပဲရှိပါညစဘူတီမျိုးနဲ့ရတက်ဖွဲ့မှုကတော့တိုင်စားမိတူရောက်ရှိလာကြောင်းကိုအတည်ပြုပြီးဒါဟာရဲအေးမပိုင်တဲ့အမှုဖြစ်တဲ့အတွက်အမှုဖွင့်လို့မရဘူးလို့ပြောပါတယ်သူကလာတိုင်ဝါလာမှန်တယ်အစားတိုင်စားပေးသွားလာပါကိုရဲတိုင်စားပေးသွားလဲဒါပေမဲ့အဲ့ဒါကကျွန်တော်ရဲအေးမပိုင်ဘူးဗျာကိုကြီးကဒါရဲပိုင်တဲ့အမှုမဟုတ်တဲ့အတွက်ကိုနော်ကျွန်တော်တို့ဒီမှာအမှုရေးဖို့လို့မရပါဘူးလို့တိုင်စားသူကိုကျွန်တော်တို့ခေါ်ပြီးတော့မလဲမကြရင်ပြောပါမယ်ခင်ဗျာတောင်ဆန်းစုကြည်ရွှေကြမင်းရက်ွက်ကိုလာရောက်ခဲ့ချိန်မှာလူစုလူဝေးဖြစ်ပေါ်ခဲ့တဲ့ဆိုပြီးဝေဖန်မှုတွေနဲ့ပတ်သက်လို့အနရီရဲ့ပြောရေးဆိုခွင့်ရှိသူကိုမြန်မာနောင်းကမနေ့ကမေးမြန်းခဲ့ပါတယ်ကျွန်တော်တို့အဲ့ထဲထဲမှာချုပ်ပြီးပေါ်အောင်နေလူ30တဲ့မပို့ဘူးဒါပေမဲ့အပြင်ပြည်သူလူထုရဲ့ဒီမျှော်လင့်ချက်ဝန်ဆောင်သူတွေကိုမြင်နေတဲ့ဟာတွေတော့ကျွန်တော်တို့ကားလို့နေတယ်အဲ့တော့ကျွန်တော်တို့ကစီမင်းစီကန်းနဲ့အညီရွက်ကွက်ကော်မရှင်ကိုတင်နေတော့ခန်းထဲကိုပြောထားတဲ့ COVID-19 နဲ့အညီဖြစ်အောင်လုပ်ပြီးကျွန်တော်တို့ကိုယ်နိုင်လက်တွေပါနေဆေးပြီးတော့မှဝင်ပြီးတော့စကားပြောတယ်ဒါပေမဲ့အပြင်မှာလူအုပ်များနေတယ်လူငယ်လေးတွေခင်ဗျားတို့တည်ထားမိဘူးလူငယ်လေးရဲ့မျှော်လင့်ချက်ကျွန်တော်တားလို့နေအောင်အဲ့တော့အခုကျွန်တော်တို့ပြောနေတဲ့ဟာကကျွန်တော်တို့ကတော့ COVID-19 နဲ့အညီလို့တာဏပြည်သူကတော့ကျွန်တော်ကဖြစ်လို့မရဒေါန်ဆန်းစုကြည်ကိုတိုင်ကြားထားတဲ့အသက်48နှစ်အရွယ်ညီညီခေါ်ဦးထွန်းမြအောင်ဆိုသူဟာစပူတိတိမြို့နယ်ရဲ့ NRI ပါတီအတွင်းမူဟောင်းတဦးဖြစ်ပြီးရံပွဲတစ်ခုကြောင့်ထောင်ချပြီးတဲ့နောက်ပါတီနဲ့ကင်းကွာသွားတာပါသူဟာ NRI အပြတ်အသတ်အနိုင်ရခဲ့တဲ့2015ရွေးကောက်ပွဲတုန်းကနေပြည်တော်ကဝင်ပြိုင်တဲ့တတိပုဂ္ဂလအမတ်လောင်းတဦးကိုကူညီပံ့ပိုးပေးခဲ့သူဖြစ်ပါတယ်ခင်ဗျာ